တလနီဘာကြာတိုက်ခိုက်ခဲ့ရတဲ့ရခိုင်ပြည်တန်တွဲမြို့နယ်ထဲကမောင်ရွှေလေးရစ်တပ်စခန်းကိုအာရခတတော်အေအေကတိမ်ပိုင်လိုက်ပြီးဖြစ်ပါတယ်။အခုဆိုရင်အေအေဟာစစ်ကောင်စီရဲ့ရစ်တပ်စခန်းကိုပထမအဆုံးတိမ်ပိုင်နိုင်တဲ့တပ်ဖွဲ့ဖြစ်လာပါတယ်။မောင်ရွှေလေးရစ်တပ်စခန်းကိုစက်တင်ဘာလ5ရက်နေ့ညနေပိုင်းမှာအပိတက်တိမ်ပိုင်နိုင်ခဲ့တာဖြစ်တယ်လို့အာရခတတော်အေအေကစက်တင်ဘာလ6ရက်နေ့မှာထုတ်ပြန်ပါတယ်။မြေပြင်ရေချောင်းအပြင်ဝေဟင်ထိုးစစ်ကြားကနေတင်းယူနိုင်ခဲ့တာဖြစ်ပါတယ်။ရေတက်ပင်မရင်ကုန်းနဲ့ဆေးယူရေးတပ်စခန်းတပ်မတော်ရေစခန်းနဲ့အဲ့ဒီအနီးဝင်းကျင်မှာရှိနေတဲ့အစစ်စစ်ခုခံနေတဲ့စစ်ကောင်စီတပ်ရဲ့စခန်းတွေနဲ့စစ်ကြောင်းတွေကိုအခုလ9ရက်နေ့ကစပြီးအေအေကထိုးစစ်ဆင်ခဲ့ပါတယ်။တလခန့်အကြမှာမောင်ရွှေလေးရွာနဲ့ကွင်းဝမ်းရွာအကြမှာရှိတဲ့ရေတပ်စခန်းကိုအပိတက်သိမ်းနိုင်ခဲ့တာဖြစ်ပါတယ်။ဒီရေတပ်စခန်းသိမ်းပိုက်မှုထိုးစစ်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်အယောက်400ကျော်ကိုတုတ်တင်နိုင်ခဲ့ပြီးစစ်အုံဆောင်ပစ္စည်းလက်နက်ခင်းရဲ့အများပြားကိုသိမ်းဆီးရမိခဲ့တယ်လို့အေအေကဆိုပါတယ်။